ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော်တွင်15ရက်တလ58ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောမဟာတာရောပမသုတ်တံအမှတ်နှစ်တရားတော်တာရောပမသုတ်ဘုရားကျမ်းစာကိုပြီးတော့မိတော်ကျမ်းအဲ့ဒါတာရောပမသုတ်ကိုမပြီးသေးလို့ပြန်ပြီးဆက်ရမယ်ဒီတာရောပမသုတ်ကိုဘုရားရှင်ကရမကြီးရည်ရည်ကြောင်းပြုပြီးဟောပါလိမ့်မလဲလို့ဘုရားဆိုပါဒီတော့ကိုကြောင်းပြုပြီးဟောပြီးလို့ဘာမှမရမှတ်ထားနော်ဘာရောဓမသုတ်ဆိုတာနားရက်ပြနော်နားရက်ကဘုန်းတော်ကအတိုင်းဆိုနံပါတ်ကဘုန်းနံပါတ်ကလေးနံပါတ်ကဘာနံပါတ်ကနေဆိုတော့နားမျိုးပြပြီးတော့ကဘုရားကသူဟာတန်မြတ်ပုဂ္ဂိုလ်လို့တော့ဓမ္မတွေကပေါင်းနေတယ်။ဒီပုဂ္ဂိုလ်လို့ဆုံးဖြတ်ချက်ချနော်။ဒီပုဂ္ဂိုလ်ဖြစ်ပြီးတော့ဘာလို့ဆက်လိုက်တဲ့အခါမှာဓမ္မတွေဆိုကမညံ့ပါဘူး။သမထတွေအားထုတ်လိုက်တာအဘိညာဉ်နဲ့ပြောရပါတယ်။ဘာလို့ပြန်မျိုးဆိုတဲ့ဘာသာကြောင့်ရတယ်လို့ဖတ်ရမယ်။ဘာလို့ပြန်မျိုးဆိုတဲ့ဘာသာကြောင့်ဘယ်တော့ဒီကားလို့ဆိုလို့ရှိရင်ပြည့်စုံတဲ့ပုဂ္ဂိုလ်ဒုတိယဆက်ဘယ်တော့သူဒီမန္တလေးကလာတော့ဘန်းဉာဏ်မျိုးဆိုပြီးကြလာနေတော့သူတကောကိုသူအမှန်တန်ကြည့်ပြီးကြလာဘဝလုံးဆန်တဲ့စိတ်ဓာတ်ကြောင့်မှန်တက်လာပြီအဲ့ဒါဓမ္မတွေကဆက်ဆက်ရသမထဘယ်တဲ့တဏမာနဒိဋ္ဌိမတတ်နိုင်ဘူးဆိုတော့သင်ကြားကြဒီအကောင်းပြန်ပြီးဆိုတော့ဘဝနဲ့တန်တဲ့သုစိတ်ကိုကိုယ့်အကိုသင်နာလည်းကောင်းပြန်ပြီးဆိုတဲ့ဘုရားရဲ့ပုဂ္ဂိုလ်ဒုတိယပဲဆိုပြီးကြတော့သူ့အကိုဝင်နေတဲ့မာနဝေဒနာကြီးကြောက်ရောက်ပြီးကြတာလာတော့သူကိုယ်သူသင်ကြည့်ပြီးကြတာနေတဲ့အဖြစ်ပေါ်ပေါက်လာတဲ့ကူကဓမ္မတွေကစဉ်းစားရထုတ်ရသမထခရီးပေါက်ပါရတာနဲ့မာနမပြုတ်ပါလားဆိုတော့ပေါ်လာကြပေါ်လာတယ်သမထနည်းနည်းမှကိလေသာကိုအမြင့်ပြမနိုင်တဲ့တရားပဲလို့ဆိုလိုက်ကြတယ်မြင့်ပြမနိုင်တဲ့တရားပဲဆိုတော့ဒီဆက်ရမှတ်ကြတော့ဘာကြောင့်ပေါ်ရသည်နောက်ဆုံးပြီးဇပ်ပန်းလို့ရှိရင်ဝိဇိရောက်တယ်ဆိုတာသမထမြောက်လိုက်တဲ့နဲ့မြောက်ပြီးကျသွားတဲ့ဆိုကျလာတယ်လို့ဆိုရနော်အဲ့တော့သမထတွေကသိချက်ဆိုကောင်းပါလားဆိုတာခင်ဗျားတို့သင်ကြပါလေအဲ့တော့ဒီလိုရကိုဒီကောင်းဉာဏ်မျိုးဆိုပြီးကြလာနေတော့ဘာငါဒီဘုရားလို့ဆိုနေဘုရားမတော်ဘုရားဆိုတာမင်းချင်းရင်ဆိုပြီးကြလာအပန်းနဲ့ဆိုတဲ့ခါကျတော့ဇောသမန္တရင်းနဲ့သွားပြီးကြလာပေါင်းပြီးဘုရားအာယုံကဘုရားရင်လို့ချင်းတွေတော့လည်းရတဲ့ပတ်တန်တော့မာနကမြင့်တော့အဲ့ဒီပုဂ္ဂိုလ်သွားပြီးပေါင်းရလို့ရှင်နေရာကြမှာပဲဆိုပြီးပေါင်းလိုက်ဘုရားတို့ပေါင်းတဲ့ခါကျတော့ရှင်တမန်ကဒီရင်ဆိုရင်ဒီနဲ့သွားပြီးပေါင်းပြီးဘုရားပေါင်းနေတာသွားပြီးကြလာတကယ်ကြီးပဲဒီနဲ့ပြပြီးကြလာမှပေါင်းတော့တကယ်ကြီးပဲကိုပဲဟင်းတခါတော့သူပြောတဲ့စကားမှန်ပါတယ်လို့ဇာတာကလေးကလာတာမြင်လိုက်ရင်တကောနဲ့လာတာမြင်လိုက်ရင်ပဲယုံကြည်မှုကကြီးကျယ်တော့ဘုံယုံကြီးကျယ်သွားတာဘာလို့ကြီးကျယ်သွားတာလဲဆိုတော့ဘုံယုံတကောလို့မြင်လိုက်ဘူးဘုံယုံလို့မြင်လိုက်လို့ကြီးကျယ်ခန္ဓာပြီးကြတာသွားတယ်လို့ဓမ္မတွေကသတ်တာနော်အဲဒီဘုံယုံတွေကိုဒီကြောင့်ကနာတဲ့ဇန်ဒီဒီပြောတဲ့စကားဟုတ်ပါတယ်လို့ဓမ္မတွေသာသကလေးရဲ့ယူတယ်။ဒါတော့ဒီတိုင်းတွေရောက်ပြီးတော့စဉ်းစားအဘိညာဉ်ကိုဒီခါတကိုးပြရတဲ့ဟာတွေပြတ်ကြမယ်ဆိုရင်ဓမ္မတွေသူပြောတဲ့စကားယုံမိနားကပေါက်ပေါ်တာဒီကဆုံးတဲ့စကားဒီ
ကမြတ်ကောင်းပြန်ပြီးဆိုတော့ဘုရားနဲ့ကိုယ်ကိုနဲ့ပုဂ္ဂိုလ်လာလို့ရှိရင်သူရမ်းတာလည်းသမုတ်ဆင်သမုတ်ကြမယ်သမုတ်ကိုပြောတာဒီမဟုတ်တာပြောနေစေကမဟုတ်တယ်လို့လည်းယူခြင်းယူလိုက်လို့မယ်ဆိုတော့မသင်ကြားဘူးအခုဘာသာရေးကိုပြောရတာမဟုတ်ဘူးမငယ်ရကမမငယ်ရရင်ကောင်းတယ်ကြီးမှငယ်ရငယ်ရလို့ရှိရင်ငါဘာလို့ကောင်းမှခံစားရင်မရှိဘူးဆိုပြီးတရားဟောလိုက်ပြောရတဲ့ကလေးကသူပြောတာဟုတ်ပဲသမားရဲ့ဘုရားကြီးတဲ့ပုဂ္ဂိုလ်ပြောတာဟုတ်ပဲသမားရဲ့ဆိုပြီးကြတာယူပြီးမတော်ဘူးလားယူပြီးသွားတယ်တဲ့သူရဖတ်ကိုကြောင့်ကြံမပဲငါလည်းဘုရားလို့ပြောအောင်ကြံမပဲဆိုပြီးသူတို့တိုင်မင်းနှင်းလိုက်တဲ့ဆံမှာဒီလိုမှနှစ်ကလုံးသဘောတူတဲ့ရှင်တွေရောက်တော်ဘူးလားဘုရားလို့ရှင်တဲ့ပုဂ္ဂိုလ်နဲ့ဖတ်တဲ့ရှင်တဲ့ပုဂ္ဂိုလ်နဲ့တိုက်မတော်ဘူးလားဘာလို့လဲဖတ်တဲ့ရှင်တဲ့စိတ်ကပေါ်ရကြတယ်ကျန်ကံနည်းကံကြီးမမြင်လောက်အောင်ပဲပြောတဲ့ပုဂ္ဂိုလ်စကားကိုအယုံကြည်ရှိသွားတယ်ဆိုတာကသဘောဆွဲချလိုက်တာဘာရမလို့ဘာလဲလဲသဘောကြောက်ရပါလားသဘောသိကြောက်ရကောင်းပါလားတရားဓမ္မတို့သဘောနဲ့လာလိုက်တော့ဘယ်ဒီလိုဥစ္စာကြီးတော့မယုံဘူးလားယုံပါလားဇာတ်ကလည်းသူရမ်းလာလားလို့ပြောရမယ်ဟုတ်ပါဘူးဘုရားရှင်မဲ့ပြေုံမရှိဘုရားဘာပြေရှိသေးသတ္တရာကြီးသမထတကောအပနာဇောလို့ပြောနေတယ်ဒါတော့ကိုပြောရုံမရှိနဲ့တစ်ချက်ပါရှိသေးဘာမှမရှိတာလေကိုယ်ကသူပြောတာမှန်တယ်သူတကူရှိတယ်လို့ဘုရားကနှိုင်းချိန်ပြီးကြလားဇာတကလေးကယုံကြည်လိုက်တဲ့အခါကျလို့ရှင်းတယ်အမှားအပြင်ကြီးကြတော့မယ်ဆိုတော့လေဆရာဝတ္ထုအဆုံးကြောင့်ဒီပြီးတဲ့ပုဂ္ဂိုလ်တွေဖြစ်လို့သောကြောင့်ဒီဝတ္ထုပြောဖို့မလိုပါဘူးနော်ဒါတော့ဘုန်းကြီးပြောတဲ့လူတွေကဘိုးကြီးသူတော်ကိုလည်းမှောက်မှားစီတယ်ကိုယ့်ကိုယ်ကိုလည်းမှောက်မှားစီတယ်မှတ်ရမယ်ဘိုးကပါလေသူတော်ကိုလည်းမှောက်မှားစီတယ်ကိုယ့်ကိုယ်ကိုလည်းမှောက်မှားစီတယ်ဒါရဘုရားလည်းဆံတာကသူ့ကိုယ်သူသဘောကျလုပ်တယ်။ဘာသာလည်းမှမှားရတာကသဘောရှိတဲ့ပုဂ္ဂိုလ်ပြောတဲ့စကားအမှန်ယူလိုက်လို့မှမှားရတာပဲ။ဆိုနိုင်ကြဘူး။မကျက်နော်။ဒါရဘုရားဘုရားလည်းဆံတာကသူ့ကိုယ်ကသူမှမှားတာ။ဘာသာလည်းမှမှားဘယ်ကမြည်ကြသည်တိုင်အောင်မှမှားမှုဖြစ်သွားရတာကဘိုးကြီးတဲ့ပုဂ္ဂိုလ်ကိုအမြတ်သာရတယ်လို့မရွေးတဲ့တိုင်နဲ့မယုံကြည်တဲ့ပုဂ္ဂိုလ်ယုံကြည်ပြီးသူပြောတာဟုတ်တယ်ယူတဲ့ဒီဆုံးဖြတ်ချက်ရမယ်ဘာသာမှုဆိုတဲ့ဒီကံရကံဘုဒ္ဓဘာသာကံကိုတစ်ခါတည်းမပြည့်ပြည့်အောင်အထောက်အများများအောင်မကြိုးစားဘူးကြိုးစားရဒီဆရာကဒီတယောက်ကဝီကြီးမှာတယောက်ကလောရကုန်မှာဆိုတာဘယ်သူချလိုက်တာတော့ဆိုတော့ဓမ္မတွေသိဖို့ကောင်းမကောင်းဘူးလားဘယ်တော့ဘယ်သူချလိုက်တာတော့ဆိုတော့သူ့တကောကအဇာတကဘယ်သူချလိုက်တာတော့တကောယုံကြည်မှုကြောင့်ဘောကြတယ်တကောယုံကြည်မှုကသူပြောတာမှန်ပြီပဲလို့ယူလိုက်တာအဲ့တော့အနှစ်သာရရေးတဲ့ပုဂ္ဂိုလ်2ယောက်လားတဲ့အနှစ်သာရမရေးတဲ့ပုဂ္ဂိုလ်2ယောက်လားဒါစဉ်းစားတဲ့နာရဘာဓမ္မတို့မနေ့ကဒီဥစ္စာဒီဝတ္ထုပါပဲဒီဝတ္ထုကိုမနေ့ကမထုတ်ခွင့်နဲ့မနေ့ကသိကိုရှင်းအောင်ပြောသွားပြီဒီဝတ္ထုကလာတာလို့ဆိုတော့ဒီပုဂ္ဂိုလ်ပါရတယ်ဒါရောကတော့ဘာကြီးရဲအကြောင်းပြုဟောတာလို့မှတ်လိုက်သမှာရှင်းရပါလားဘယ်အကြောင်းပြုဟောတာလဲရဲအကြောင်းပြုဟောတယ်ဆိုတော့ဒေရမှာသူ့လိုသူနှိမ့်ဆက်လို့ဒေရဒီဝီစီရောက်ပြီဇာတဒီတဘောရှိတဲ့ပုဂ္ဂိုလ်ပြောတဲ့စကားကိုအမှန်တရားပြီးအနှစ်သာရမရွေးတတ်တဲ့ဆိုယဉ်ကျေးမှုနဲ့ဘယ်ဘုံမီနီရောက်နေပြီလို့ဆိုတဲ့ဘုရားပြောလို့ရသေးရဲ့ဘယ်လိုနှိမ့်ဆက်လို့တကောနှိမ့်ဆက်တဲ့တကောယဉ်ကျေးမှုနှိမ့်ဆက်မဆက်နော်တကောနှိမ့်ဆက်တဲ့တိုက်ရိုက်ကယူရတကယ်ကိုယုံကြည်ပြီးအမှန်ဆုံးဖြတ်ချက်ချလိုက်ခြင်းကြောင့်မဟုတ်တာတွေလုံးမိတာကသာသသဘောကျအဲဒီသာသကလည်းကောင်းကောင်းကြီးဒုက္ခရောက်တော့လားအဲ့
တော့မနေ့ကဟောတယ်ဒီကပြန်ပြီးစဉ်းစားကြဘာမရွေးတဲ့တန်နဲ့ဤကဲ့သို့အဖြစ်ဆိုးတွေကျုံကြရတယ်လို့ခင်ဗျားတို့လည်းမရွေးတဲ့ရင်ဒီတော့ကောမယ်မရွေးတဲ့ရင်ဘာမှမနဲ့ဆိုကြဒီတော့ကောမယ်ဆိုတော့ဓမ္မတွေရေးမိလားခင်ဗျားတို့ကလည်းတကယ်ရှိတဲ့ပုဂ္ဂိုလ်ပြောတယ်ဆိုရင်ဒီတကူကနှစ်တော်လိုက်ရှိတယ်ကိုယ်ကလည်းဒီတကူကလည်းပုဂ္ဂိုလ်ကိုယ်လည်းမသိဘူးတကယ်ဆိုရင်လည်းပုဂ္ဂိုလ်ပဲအမှန်ကြီးပဲလို့ယူလိုက်လို့ရှိရင်လည်းမပါဘူးကမှားပါဒီလိုဆိုတော့အနှစ်တော်အနှစ်ငါဘိုးအကာတို့အသားတို့မပွဲတဲ့ပုဂ္ဂိုလ်တွေမိမိပါဝင်မဖြစ်ဘူးဒါကြောင့်ဘာဝနာရင်းကျုံတဲ့အခါဘုရားရှင်ကရဏကြည့်သည်အနှစ်သာရရွေးဖို့ဝတ္ထုကိုဥဒ္ဒင်ကြီးတို့ဟောစဉ်ဟောစဉ်ဘုရားလက်ဆက်ကတောင်မှအနှစ်သာရမရွေးကြလို့ဒီမြောက်မှာကောင်းကောင်းကြီးပဲလို့ရောက်သွားတာသင်္ချာဖြစ်ပြီးဒီကရနေတော့ဘုရားမရှိသေးတော့ဒီတရားမျိုးကသိရေးကြည့်ပါမကြည့်ဘူးလားဘုရားမောင်ရေးကြည့်ပါဘုရားမရှိသေးတော့ဘုရားရှိတော့ကတောင်မှဒီတရားကိုသူတို့အကြောင်းပြုခံပြီးဒီကလာဟဲ့တကောနှိမ့်ဆက်တာတကောယုံကြည်မှုနှိမ့်ဆက်တာဆိုတော့နှစ်သာရမရွေးတဲ့လူရှိရကြတာဆိုတော့သူတို့အကြောင်းခံပြီးကလာဒီမှာမျိုးပေါ်လာတာဘယ်ကြီးရင်းနေတာရှင်းရလားဘာမျိုးဒါဖြင့်ဘယ်တော့မှလည်းဒီကြောင်းကိုကြောက်ဒီမျိုးမှုတာမလားဘူးလားဒီမျိုးတန်တော့လေဇာကကလေဒီမျိုးမှုတန်တော့ဘုရက်ကလည်းဒီလက်ကပကားကိုအကြောင်းခံပြီးဒီလေဖရာတခုကူတလုံးတော့ပဲဘုရားတခုကျင့်နိုင်တဲ့အချိန်တွေရောက်တကူကြည့်တာပဲလို့ဆိုပြီးသူစိတ်ထဲနဲ့မိမိကိုယ်ကိုနှောက်ပြီးသူတော်ကနှိပ်ကြတဲ့ဒိဋ္ဌိတွေတစ်ခါလည်းပေါ်လာတယ်။ပေါ်ဘူးလား။ဝရမတွေတကူဘယ်လောက်များကြောက်ကြကောင်းတဲ့တကူဆိုတာပေါ်လာကြလား။အဲ့တော့ကိုယ်တကူနဲ့ကိုယ်လည်းဘုန်းကြီးတော်ဓမ္မတွေရင်းစားတွေမို့သုံးမရတယ်။ကိုယ်တကူနဲ့ကိုယ်ဟာလည်းအပေအမှန်ရုပ်သက်ကြတယ်နော်။မှန်ပါပါ။ဒီလိုပုဂ္ဂိုလ်လည်းဆင်းရဲပြီးကျုပ်ဘုရုအောင်မှမကျုပ်ပါဘူးကျုပ်ဘုရုမှပမာဏမထားပါဘူးဆိုသူတကူရ။ဘာလို့လဲဆိုတော့ဘုရုကြီးစိတ်ကျေရှိတယ်ကွာဟုတ်လားကိုရှိရတယ်ကိုစားတဲ့ဥစ္စာပဲဆိုပြီးဆန်းရတဲ့ပုဂ္ဂိုလ်ကကိုယ်တကူနဲ့ကိုပန်တတ်တာဆန်းရတဲ့ပုဂ္ဂိုလ်ရောဘာလို့ဒီလိုတွေကားလို့ဆိုလို့ရှိရင်ဓမ္မတို့မိမိကိုယ်ကိုပြသူကအောက်ချဒီလိုမရဘူးလားအဲ့ဒါတွေဒါဒီတကယ်ဆိုတာဒီဓမ္မတို့အမှန်တမ်းကြောက်ရကောင်းတယ်ဆိုတာပေါ်လာကြတကယ်ရှိတဲ့ပုဂ္ဂိုလ်မှန်လို့ရှိရင်ဖြင့်အမြတ်သာရမသိသေးဘဲနဲ့တကယ်ရှိနေတဲ့ပုဂ္ဂိုလ်ကြည့်ရတာအပေါ်ရောက်အပေါ်နဲ့တယ်လို့ဆုံးဖြတ်တာသဘောကျတကယ်လည်းရှိတယ်ဒီဘက်ကြီးအမြတ်သာရမရွေးတဲ့ရင်ဒီပုဂ္ဂိုလ်အပေါ်နဲ့နဲ့လူမိုက်ကံကောင်းညမန်းကောင်းကြီးဆိုတာသဘောကျလူမိုက်ကံကောင်းရင်ပါတယ်ညမန်းကောင်းဆိုတာမသိကြဘူးလားလူမိုက်ကံကောင်းဆိုတာလူမိုက်ကိုရှိလာလို့ရှိရင်ညမန်းကောင်းဖြစ်လာတယ်ဘယ်ပြဿနာသူညမန်းကောင်းရှိရပါလိမ့်မယ်ဆိုတော့မြတ်စွာအနှစ်နဲ့ဒါဘိုးဆက်ရှိပြီးတော့ဘယ်ရတဲ့ညောင်းရှိဘူးမဆိုတော့ဘူးဘောကြလားဒါဖြင့်ဓမ္မတို့ဘဂဝါရီမှာများသောအားဖြင့်ဘာကြောင့်အပေါ်ရောက်ကြတယ်ဆိုတော့သိကြတယ်နေ့ကနေ့ဒါမရွေးတော့တခါလေကိုယ့်ဟာကိုယ်တကိုယ်လေးကိုယုံကြည်နေတဲ့သဘောတွေကမရှိဘူးလားဒါဖြင့်ဓမ္မတို့အနှစ်နဲ့ဒါရွေးရမှုတော့အရေးကြီးစွာအကြောင်းမရှိတော့အနှစ်နဲ့ဒါရွေးရမှုကအနည်းကြီးရှိတယ်လို့မှတ်ကြတယ်မှာရွေးရဘူးလားအဲ့တော့အများတို့ကိုယ်တိုင်ဘုရားဘုန်းကြီးနဲ့တွေ့ပြီးကြတာတော့ဒီတရားမျိုးကလည်းအမှန်တမ်းလည်းဟောလို့ရတယ်ခင်းတာပဲတခါတည်းရွေးရတာလည်းရိုးရိုးတင်းတင်းတို့ရွေးမှမင်းနဲ့ဆက်ပြီးဟောလို့ကိုယ်ပဲပြန်ရပါမယ်။ဘုပါရင်းနဲ့တူလာတယ်။ဘုပါရင်းနဲ့တူလာတော့ပြန်တယ်ဘုရုငဲရမယ်ဘုရုစားရမယ်ဘုရုဆွရမယ်လို့ကိုဟောလို့မရဘူး။ရပါမလား။ဒါကလည်းဘုရတ်တို့ဟာဓမ္မတို့ဇာတ်တို့ဘုရတ်တို့ပါပြဏ္ဏပတ်ပုဂ္ဂိုလ်တွေလို့မဆန်နိုင်ဘူးလား။ဒီမှာ
ဟောနားရတယ်ရှိတယ်သူဘုရားကြီးမဆိုင်ဘူးဒီပုဂ္ဂိုလ်ကိုရှင်းရတဲ့ဘောမလားဘူးလားဒီလိုကနှိမ့်ချတဲ့ဘောတွေတော့ဒါတော့သူ့ကိုယ်ကသူ့ကိုသူပုဂ္ဂိုလ်ကိုဖတ်တာကလည်းမာနပဲအတ္တကဏလည်းခေါ်ရတဲ့ဒီလိုလို့စံကြတာလည်းပြဝမနာလို့ခေါ်ရတဲ့မစ္ဆေရတွေပဲမဆိုရဘူးအဲဒီနှစ်ခုကြောင့်သူတို့ပြောရကြရအဘယ်လိုကြဘူးလားအဲ့တော့ဓမ္မတွေစကားပြောတဲ့ခါလဲသိကြချင်းကကိုယ်ကိုယ်တော့တော့ပြီးအကောင်းဖတ်ပြောတဲ့ဒီလိုကတော့မြေပုံဆိုင်ပုံပြောပုံဆိုပုံနဲ့ကွာရှိပဲရှိတယ်ဇလာနေဆုံးကဘယ်လိုယူဆိုအဲ့ဒါသူတို့ကတော့နှိပ်ထက်တာပြီးပြောရကြမပြောရဘူးလားအဲ့ဒါရုပ်သာကြီးအတ္တကံကနာကိုယ်ကိုမြတ်တာကကိုယ်ကိုသင်ကြည့်အောင်ဆိုတဲ့လောဘဟမ်ဒီကနှိပ်ကြတာကမိတ်ဆွေတော့ဆိုတော့ဒီစကားနှလုံးကြီးကားလို့ဆိုလို့ရှိရင်ဓမ္မတို့ကိုယ်တကူကြောင့်ပေါ်လာတဲ့စကားတွေကမဆုံးနိုင်ဘူးလားကျွတ်တော့ဒါမျိုးမလားဘူးလားကျွတ်တော့ဒါမျိုးဆိုတော့ကိုယ်ကတော့စလုံးကြောကောင်းတဲ့ကိုမကန်းပတ်ကြဘူးလားအဲ့ဒါဘာဒီကားလို့ဆိုလို့ရှိရင်မရိုးတော့လို့လဲလို့ဆိုလို့ရှိရင်ကိုပြောနေတဲ့စကားတွေမှာငါအသာကြီးပါပဲလားအတ္တကံတနာဆိုတာငါကိုငါမြောက်ပါလေအလကားလို့သူတို့နှိမ့်ကြတာလေအလကားလို့ဘုရားဆိုပြီးဒုက္ခတွေတက်နာပါပဲအလကားလို့ပဲအပေသွားကြလို့ပဲလို့သူဒီမသိတော့ဒါကိုပဲနဲ့ရေးကြီးမွန်းနေစကားလို့ဒီကလာပြောလို့ဆိုလို့ရှိတယ်တော့ဒီကကြီးကိုတက်ပြမကောင်းတာဟုတ်ပါဘူးရှင်းကြလားအဲ့ဒါတက်နာပတ်ဒီကားလို့ဆိုရင်ဓမ္မတို့အတိုင်းခန့်နဲ့တူတယ်ဆိုတော့မိမိတို့နေရထိုင်ရကိုကြည့်ဒီကလာဒီရသည်ဘဝင်မြင့်သွားမြင့်သွားကြလားမမြင့်သွားဘူးလားသိကြတယ်မြင့်သွားရင်လည်းဓမ္မဘယ်နဲ့ကြောင့်ဒီမြင့်တဲ့စိတ်ကြီးတက်ကြွလာပါလို့မတုံးတော့မေခွန်းထုတ်သမ်းများတကူလာတဲ့သူကခဏကဓမ္မတွေစဉ်းစားကြည့်ပါသူတို့ဟာလောကီဟုတ်လားလောကီကိုကြီးဖြစ်ပြီးနှိမ့်ပါတာရှိတာမဟုတ်ပါဘူးအဲ့ဒီနှိမ့်ပါတာမရှိတော့ဘူးသူကနှိမ့်ပါတာရှိတဲ့ဆံပြီးသူဟောပြောသူတို့ကြည့်တာကိုသူဘဝင်မြင့်ပြီးပါတာနေတော့ကြောင့်သူဒီနှိမ့်ပါတာရွေးတဲ့ပုဂ္ဂိုလ်သူပြောဆိုပါသေးရဲ့မပါတော့သူဒီအတိုင်းဆက်ဆန်းပြီးကြတာပြန်တဲ့မနေ့ကပုဂ္ဂိုလ်လည်းသူပါသွားမပါဘူးလားပါတော့ကြောင့်သူဒီအခုခံပါယူကြည့်ရောက်နေတယ်တကယ်ယုံကြည်တဲ့ပုဂ္ဂိုလ်ကလောကဘုံကြီးရဲ့ရောက်နေတယ်ဆိုတာလည်းသင်ကြားရမှာကအဲ့ဒါဓမ္မတို့ဘုနန္တပါရမရင်းကျုံပြီးအတိုင်းဆက်ဆန်းပြန်တဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်နှစ်ယောက်ပဲရှင်းလားဒီကဒီသာသနာ့ရင်းနဲ့မကျုံဘူးရှင်းပါတယ်ရှင်းရတာဆန်းပြန်သွားအတိုင်းဆက်ဆန်းပြန်ကိုသိရင်ရင်းနဲ့ကိုကျင်နာကိုယ်တကိုယ်လေးနဲ့ကိုကျင်နာပြီးကြတာဥစ္စာကြီးရှင်းတော့ဒီပြောတဲ့ပေါ်မှာသူ့မှာပုဂ္ဂိုလ်ကိုညှောက်ဒီဘာကိုဖတ်တာပါလိမပါဘူးလားပါတော့ကြောင့်သူဘာဆန်းပြန်တဲ့ပုဂ္ဂိုလ်နဲ့ဒီကအဲ့ဒါတိုင်းကဆန်းပြန်တဲ့ပုဂ္ဂိုလ်ဒုတိယကြီးဓမ္မတို့အမှန်တော့ဝန်ရိုးတစ်ခုလုပ်ပြီးဒီကလာဝန်ကျင်လို့ဖြစ်ပါမှာမဖြစ်လို့ရှိရင်ဒီဥစ္စာဒီကားလို့ရှိရင်သာသနာ့ရင်းကျုံများတယ်လေဥပ္ပယီကိုနှိမ့်ရွေးတဲ့ပုဂ္ဂိုလ်ကမရွေးတဲ့ပုဂ္ဂိုလ်ဒါဖြင့်သံဃာလိုက်ဇောရတဟာလည်းသိဒိဒေရရောသိကိုယ်ကလည်းအနှစ်သာရမရွေးတဲ့အတွက်အကာသံပြန်ဒီအတိုင်းဆက်ပြီးသံပြီးကြတာသူတို့ကျင့်납ပြီးသွားတဲ့အတွက်ဓမ္မတွေသူတို့တိုင်နေသူတို့ဒုက္ခဝကမကျွတ်သေးဘူးဆိုတာငါတို့အပြီးသားပါပဲမကျန်နိုင်ဘူးလားဒါကကိုကြွကြလားသူတို့မကျွတ်သေးပါဘူးတဲ့မကျွတ်သေးပါဘူးဓမ္မတို့ဘာသာသံပြန်တဲ့ပုဂ္ဂိုလ်တွေပါလိမ့်မယ်ဘယ်တဲ့သံပြီးကြတဲ့ပြန်တဲ့ပုဂ္ဂိုလ်တွေဒုတိယပြည့်နေတယ်လေပိဿပြီးလို့ရလားအဲ့ဒါကြောင့်ဓမ္မတို့ဓမ္မတွေလည်းဘုရားရင်းနဲ့ကိုတင်းပိတ်ပြီးကြတာမနေလိုက်ပါနဲ့ဆိုတော့သူကတိုင်းအပေးရတယ်လူချင်းနာနေရထိုင်ရပါပြီ
ကိုယ်နိုင်ငံကကိုယ်ကနိုင်ငံကကားတာလေကိုယ်အားနဲ့ကိုယ်ရင်ဆိုတော့ဝန်နဲ့များဟုတ်လားကိုယ်လိုပဲလေးနဲ့များဆိုသလိုပဲဝန်နဲ့အားလေးနဲ့များဆိုသလိုပဲဖြစ်လို့ချင်းဒီနောက်ပါပြီလို့များပုဂ္ဂိုလ်ကိုမြောက်ပြီးကြတယ်မြင်တော့တော့မှမလုံးနိုင်ကြကြလို့ကိုယ်ကြောင့်ကိုယ်အောင်နေစောတော်ပြီးရဆိုပုဂ္ဂိုလ်နဲ့စောတော်ပြီးရနဲ့မြောက်ပြီးမြောက်ကြတယ်ပုဂ္ဂိုလ်တော်တော်ပြီးရဆိုတော့ပုဂ္ဂိုလ်မြောက်ဘုရားနဲ့ဆိုင်ဆိုတော့ဘုန်းနေဟုတ်လားဘုရားနဲ့ဆိုင်ဆိုတော့ဘာလဲပြုတ်တော်တော်ပြီးရဆိုတော့အဲ့ဒါဒီကားလို့ဆိုရင်သူကဒီကျင့်တဲ့ဘောလားမကျင့်တဲ့ဘောဘာသာကောင်းကောင်းပြန်တာပါပဲတရားဓမ္မလို့ပြောမလားဘာဖြစ်သွားတာပါလဲအကောင်းကောင်းပြန်ပြောတဲ့အခါလေယာဉ်ဖြစ်ပြီးဘယ်ကြီးလဲကျင့်တတ်လားဘုရားနဲ့ဇာတ်ကျမ်းကြည့်ဟောတယ်ဆိုတော့ပထမသင်္နံဘတ်ကိုသူဆန့်တယ်မဟုတ်ဘူးဘယ်မှာဆိုရတာဘာသာတော့မကျုံလို့လားကျုံလို့လားဘယ်တော့မရေးတော့အပွေးတို့အကားတို့အသားတို့အနှစ်တို့ကိုသူကရေးတတ်တယ်ဘယ်တော့ဒီကြည့်တာမေးတယ်ဒီဘယ်မှာဘာမှမဆိုင်ဆရာမကူရကိုမရဘူးဘာတော့ဘယ်မှာရရင်ကမှဆရာကဘယ်လိုလဲမိတ်တယ်ဆိုတော့ဆရာမရင်ဘယ်လိုမျိုးရတာရှိတယ်ဆိုတော့ဆရာနဲ့ပြည့်စုံတဲ့ဘုရားဆံကကျန်တဲ့ပုဂ္ဂိုလ်ဘယ်လိုမှမရဘူးသဘောကျလားဘာတပတိမရတဲ့ဇာဝကြီးဘယ်လိုဆရာမပါရင်တော့လည်းဘုရားနဲ့ပြည့်စုံတဲ့ဘုရားနဲ့ဘောဆံကကျန်တဲ့ပုဂ္ဂိုလ်ကဘယ်လိုမှမရဘူးဆိုတော့သူတို့ကဘုရားကြီးမှဆံတဲ့လူတွေမှမဟုတ်ဘဲနဲ့သူကဘယ်လိုသုံးကြကြမလို့ဇာတ်နဲ့ပြောတတ်ဘယ်လိုလဲမိစ္ဆာကိုတွေ့လို့ရလားဟုတ်ကြဒါကြောင့်ဆမ်းပြီးဆမ်းပြီးကြတာခံလုံးပြီးဆိုပြီးကြတာဆမ်းကြတဲ့ပုဂ္ဂိုလ်နှစ်ယောက်နဲ့ကမတူလားဒီရင်းရောက်ယခုကမတော်ကဝီကြီးတရားကလည်းအကုန်ပြီးရောက်နေတယ်ဆိုတာလည်းဒါသိတဲ့ညမမလို့တော့ဒီစိတ်ကြရကြတယ်နော်တရားကကိုယ်ရှိတယ်ကိုယ်ကကိုယ်နှိမ့်တယ်ဘုရားကသူများကိုယုံကြည်မှုနှိမ့်ဆက်လိုက်နာဘူးလေအမှန်နာရနောဘုရားကဒီနေ့ပြောနေတော့သွားဟာကအမှန်တန်ရေးကြည့်လို့ပြောနေတယ်ဆိုတော့ခင်ဗျားတို့ကဒါထဲမှာပွဲမြတ်ပြီးပတ်သမ်းပါကိုယ်ကကိုယ်နှိမ့်ဆက်ဟုတ်လားကိုယ်ကိုယုံကြည်ကြလို့ဆိုရင်ဉာဏ်တဲ့ပုဂ္ဂိုလ်ကအဲ့ဒါကအမြဲတမ်းမပေါ်ပြကြရပါတော့တဘောနှိမ့်ဆက်လို့ဥမဲ့ဆိုတာကချင်းညင်းနေကိုမလိုတော့ပါဘူးလိုသေးလားအမြဲတမ်းမပေါ်ရင်ဘာဖြစ်မှာခင်ဗျတဘောနှိမ့်ဆက်နေမဲ့ပုဂ္ဂိုလ်ကိုမြောက်သူတော်ကိုအောက်ချမလာဘူးလားအဲ့တော့ပေါ်ပေါ်လေးဆိုတော့ပုဂ္ဂိုလ်မြောက်နော်သူတို့နဲ့ဆိုင်ရင်ဆိုတော့သူတော်ကနှိမ့်ဆက်ဒီကနေ့တော့ပြေးလာတာပဲမလာဘူးလေလာကြလားကိုယ်ကြောင့်ကိုပြန်တွေ့စေတော်ကြီးရဲ့ဘာပါလို့ကိုယ်ကစားတော့ကိုယ်စားကြည့်လိုက်တာအသက်စားကြည့်လိုက်တာကဆိုတော့ဘယ်ဘယ်လိုနေကြတာလဲမပိုင်ပြောင်းဖြစ်တဲ့စကားတော့ဖြစ်မသိကြဘူးလားအတော်မဆိုးဘူးလားအဲ့တော့ကိုယ်ကိုယ်လေးကိုယုံကြည်တာတော့ကိုယ်ကိုယ်နဲ့တော့ကိုယ်ကိုယ်ကိုယုံဒီလိုအောက်စားရတာကိုယ်ကိုယ်ကိုအမှန်အားကိုးတယ်ဆိုတဲ့ဥစ္စာကောဘယ်တော့သူ့ကိုယ်ကအခုရှိတဲ့ဒီစီလေးရှိတဲ့အညာတိုက်တာလေးဟာခံရတာလားအနိစ္စတွေကတစ်ခါစဉ်းစားဟုတ်လားဒါကလူကံပေကံတော့တာတွေကိုစဉ်းစားလိုက်ကြံတော့တယ်အနိစ္စကိလေသာတတ်နိုင်ပါလားမတတ်နိုင်ပါလားသူမတတ်နိုင်တာလေးကိုပဲနဲ့သူ့စိတ်ထဲမှာတော်တော့ကိုရည်ကြည်ပြီးကြလားတော်ရရင်ကြည်လုံးကျန်းကန်နေမယ်ဆိုလို့ရှိရင်ဖြင့်ဒီလိုကြီးတော့ဘာဆန်းတယ်လို့ဆိုကြမယ်ဒါကြောင့်ဒီဘာရောဘမတုတ်ဆိုတာအနှစ်ကြတဲ့တုတ်ဆိုတော့အတိုင်းဆက်နဲ့နှစ်ကွဲပါမှဒီအထမ်းတဲ့ပါပဲအတိုင်းဆက်နဲ့နှစ်မကွဲပြီးကြလားဘယ်လိုဘယ်နဲ့ဆိုကြအထမ်းမကွဲဘူးဒီမဝေဘန်တကူလို့မဆိုရဘူးလားဆရာရှိတဲ့တန်ခါဆရာရှိတဲ့ဘုံနာဆရာရှိတဲ့မင်းဆရာရှိတဲ့ဘုဆရာတွေမရှိဘူးလားအဲ့ဒီဆရာတွေဟာလည်းအများတို့စဉ်းစားကြည့်ရမယ်တဲ့မြစ်သာရဒီဆရာတွေကလည်းကြီးပါ
you like to let we are not some with we are not some and a boy comes and we are America, Lanson, and my selection. We don't use that. You love our mother. We have developed for them. We are going to say, we are another new brother. I don't say, I don't get a holiday. Hold on. A blue here. A blue is not like the forest. I was a brother, you know, like the forest. A brother, a brother, you know, like the forest. I was very nice in my solution there. I don't know what the sense of it. I think I'm still coming for that body. No, never. She was a little better for a complete Java. Travel Java. Over. They are my lord. No secret to our travel. I live. I don't use it to the Jama. You know that I must look at it. So you need it. What's that? My must look at it. I got it. Come on. Baba. Mula, Tamata, Udavana, in the Mayan house. Ula Varama, Never more than. Even my more than. I was that you do all of that. Miss Avana, we don't know. There's a room at least in our community. When I am Wana Villa Tamata Udavana, Baba Vanuya. Now we are at Hazara, Samara, Dita, at Nick. So I wanted to need you there. Nick, no, one thing valid, so I love. Another, woman is only saying I got a relationship. You see, I like that, she does, about a mother. Because we are in Merrill. No, none of those are eminent very solicited, very merry. The children is never much along there. But going over. But I knew a yard and around over Chicago at the time of yard. They got my father, my other solution. Only as you so much to that, but we went down. There is an event. Only less from home. We are not like that solution. We are not learning what it is. Tomorrow, to one. Oh, I'm going to say that I was over to Tayar. Well, that's what matter. Well, I'm a student. So that is when I'm not down, brothers, and I'm going to I'm not down, my brothers, and I go to the student. We are only my phone, my so that very well. Raja, Raja, the Barama to Surabi, the Aramaro, Rana, Dula, Tamata, Ubagana, Met, and Rola, the Hell. So I really is when Rola. These are the Harvey, the new Square Malaga, the new Square Malaga. So they put them on. Where can the energy to come on? There's no Jura. I'm not in Judah, so I said, Ramaro. I'm not a Danaria, and I knew what was better. And I realized that so. You not have. So we got out of there. Who was an unknown Vara and was in the Vara? So I'll be well a bear for me. We are together. Why not? And that's a check. We are enough. So I really get it. So I learned so much. So I look at that, so I really got it. But we go that I would another way, they use for that. They use for that. So I don't got it. Oh, so I was saying it all. So now we are going, when we got a money. People who have nothing to do with time, and I told me, I am a busy man. Nobody said that I would another way.
ပုံသားဒီကားတွေရလိုက်စမ်းပါလို့မနှုတ်ကြကြားရတယ်ဒီကားလို့ဆိုရင်အမှားပြောမယ်ဆိုပြီးဒီအနှုတ်ကတော့ယဉ်ကြီးကြာဟောယူပါယဉ်ကြီးကဘယ်ဘုရားကလည်းဆရာတော်တို့ရှင်းနေတယ်ဆိုတော့ဥပအောင်ယဉ်ကြီးပါပဲအဲ့တော့ဒီအနှုတ်ကတော့ယဉ်ကြီးမဟုတ်ဘူးလားဟောအဲ့ဒါကြောင့်ဒီတရားကြီးတရားရမတို့ဘယ်နှမျိုးသားလို့ရမယ်တရားလဲဘာမျိုးနှလုံးသားလားဘာမျိုးပြောမလားဘာမျိုးပါလဲပထမကဇာနာသီလသမထဥပဒနာမဲ့ဘာငါလဲဟုတ်ကမျိုးဒီဆိုဇာနာဆိုတာသီလဆိုတာသမထဆိုတာဥပဒနာဆိုတာမဲ့ရဟောနိုင်တဲ့ဆိုတာမရှိဘူးလားအဲ့ဒီလိုဆရာရင်းကြီးကိုလည်းဘယ်ငါလဲဒီသုံးနေတော့မှတ်ပါတော့မတော်တော့ဘူးလားဆရာလည်းဒီလိုရမယ်ဒါကြောင့်ဒီနေ့ကဆရာရင်းကြီးတဲ့ဟုတ်လားဘာလို့ဒီလားသမထဥပဒနာအစဉ်ရင်းကြီးတပုတ်ဆိုတော့ဓမ္မတွေဘာလို့သုံးနားလဲတော့ဘယ်လိုငါလဲဥစ္စာကြီးသူသူပဲဒီကဆရာရင်းကြီးရယ်ဘာမှဒီကသမထဥပဒနာအစဉ်ရင်းကြီးရယ်ဘယ်မျိုးရှိပါ့မမျိုးရှိတယ်လို့ဒါလို့ဆိုတော့အမှုကဒါကိုမထည့်ရဘူးသင်ကြည့်ပါလေနော်အခုတော့ပြန်ဓမ္မတွေဒါပြီးတော်မပြောချင်ဘူးဒီတော်မပြောချင်တဲ့ဓမ္မတွေဒီလိုမျိုးရွေးရဘဝရမှန်ကိုယ်စရောစားယူပွားခြင်းပြီးတော့ဒီလိုကတော့ဆရာကြီးတက်သွားနေတာလေသွားလာတာဆိုပြီးဆရာကြီးမဆရာဆန်တော့တာတော့ဒီလိုလည်းကြောက်နေဘူးလားဒီလိုလည်းကြောက်နေကြတော့လေဘယ်လိုကြီးမှန်းဆုံးဖြစ်နေကြလဲဟုတ်ဘူးလားဘယ်လိုမှန်းဆုံးဖြစ်နေကြတော့လေဘယ်လိုများနဲ့ဘယ်လိုကြည့်ရတာမင်းစိတ်ကြည့်မရှိဘူးဒီလိုမှမင်းစိတ်ကြည့်ရှိတယ်အဲ့ဒါရှိရင်လည်းဘုရားဘုံကဘုရားအောက်ကြတော့လာရင်ဆင်းရနေတာဗျာမရဘူးလေဗျာအဲ့ဒါကမားတဲ့ဒီကားလို့ဆိုလို့ရှိရင်ဘယ်နဲ့မရတဲ့ဒီကာလပတ်လုံးဟာချင်းဒီကုန်းနဲ့ဒီနှုံးဒီဆင်းနဲ့ဒီညဒီလိုရှိဒီမှာတော့ကြောက်ကြတာမှလားဒါစကားတက်လို့ပြောနေတယ်လို့ပေါင်းနေတယ်ဒီပုတ်ကိုသုံးဟောဘယ်လိုလဲဆိုဒီပုဂ္ဂိုလ်သိဟောဆရာကြီးရောအကုန်မဲ့အမြတ်သာတော့ရှိမရှိဟုတ်လားအမြတ်ရှာတော့မရှာတော့ဘာရင်ကြီးလားအခုတရားနာရတဲ့မိကောက်စပြီးကြတာဒါဖြင့်ပုဂ္ဂိုလ်ကိုလည်းမှတ်ချက်တင်ရင်ဒါနဲ့ပြင်ဘယ်မှာကိုယ်ကမှတ်ချက်တင်ရင်နော်ဒါဒီစံဒီတော့ဟောဒီကြောဒီကြောအဲ့ဒါမမျိုးရမယ်တုတ်ပါလားလို့ဆိုတော့ဓမ္မတွေလေးလေးနဲ့ပတ်ပြီးတော့ဘယ်လိုမှမကြဘူးဆိုတော့မတက်ကပြန်ပြီးဒီကာလဆက်ဆက်စုအဲ့ဒါဝင်လာပြီးပုဂ္ဂိုလ်ကြီးမိတွေတွေ့ရတယ်နော်မိလို့ရှိတယ်လာတော့ဆိုတာအမြင့်တော်ကောင်းချက်မှာအပေါ်တာနဲ့အကောင်းချက်မြင့်ပြင်ပြီးဆိုင်းရဟုတ်ကျုံးတယ်ဒါကြီးကျုံးမနော်အဲ့ဒီတော့ဒီပြေးကြတော့ဆရာတော်ဘုသူပဲလို့ပြောတယ်ဟုတ်ကြလားဒီပြေးကြတော့ဆရာတော်မှမတလောက်ကိုပဲပြောကြညွှန်ပြတတ်တယ်ဆရာဒါတော့ကလေးဆုံးမရတဲ့ဆရာနဲ့ပဲတင်းတိမ်သွားပြီဆိုလို့ရှိရင်ဖြင့်ဒီကအနှစ်ပြီးတဲ့ဘုရားဘာလို့ကြောက်ပြောမှာမပြောရင်မဖြစ်ဘူးဘာမှမလုပ်ရနဲ့ဘာလို့လဲခင်ဗျားတို့ရမ်းပြုံးတာဘယ်လိုကြောင့်ပြုံးတာတော့ကြာမင်းကအကောင်းဆုံးမပေါ်လို့အနှစ်လိုချင်ဆိုတော့ကောင်းဆုံးဖမ်းကြသွားတယ်ဆိုပြီးဆိုတော့ပြုံးကြမှာပဲသူဒုက္ခမြင်တော့မတနာဘူးဘောကြဘယ်ဒီနပ်သူပြောရတယ်ဆိုတော့ဘယ်တော့မှသူတုံးတုံတော့ပြန်လို့ရှင်ခင်ဗျားတို့ကဘယ်လိုသိကြလဲဒီဘုန်းကြီးတွေနာနာနေတဲ့ဘုန်းကြီးတွေကတွေ့နေတာပဲဒါနဲ့ပြန်လာရမှာတော့သူလမ်းဆုံးမှမှားမလားမမှားပါသမ်းတော့နော်အကောင်းဆုံးပြန်တော့ခင်ဗျားတို့ကဘယ်နဲ့လဲခင်ဗျားတို့ကသုံးသက်တဲ့ဉာဏ်ရှိတာကိုဘုန်းကြီးကဝန်တာဓမ္မတို့သုံးသက်တဲ့ဉာဏ်ရှိတာဝန်တာသုံးတာကိုသိစားတယ်
너무 양대나 보기야. 대학생 그러면 병명병명 아주지. 그날에 정달나라 그래야 그 시대가 당연하다 좀 아구라가 하죠. 아주지. 아주 왜가 좀 그러자라. 바로 병자. 이거는 무엇이라가 아까 산비 장과를 왜 저기 그날가 정말 두려면 주의 좀 하고 그거를 잘하고 그게 해지어가네 내 삶을 그냥 물을 들어 그날을 인사시 좀 여기 보라 야라마를 왜 보자 이거 좀 말해 대비해 보자 이거 그러지 다음에 고고고래 된대는 바네 부된된 비단의 된된 나면 빠르게 도시와의 고된된 후 폴리단다라는 고된된 후 바로는 된된 바네 그래 대화를 하고 저분이 답변이 그렇지 바로로 넘어야 맞아 넘어야 되게 잘하는 성령 이라는 얘기 어디고 이라는 그리는 소리가 이거가 내가 그러면 내가라는 게 있다고요. 어느 모르면 정말라 과장된 소리죠. 너도 맞통이 맞당이 되게 잘하발죠. 전쟁에 소리도 봐봐. 그거를 우리가 생각하고 맞아. 맞아라. 에라 마음을 맞아야 고거를 해줘야 될거. 그래서 생각해봐. 마음을 맞아야 그냥 비는 내가 너무ဟုတ်လားကျွန်တော်ပြောရင်လည်းကိုယ်တတ်သွားတယ်လည်းမကောင်းဘူးသဘောကျလားကိုယ်ကိုယ်ရနှစ်ပြအောင်လည်းဘာလို့ကကျေးဇူးတော်ရမယ်နှစ်မရှိသေးလို့ရှင်းရင်ဒီဟာတွေလိုပဲတဲ့ဒကာရမတွေဒုက္ခရောက်ဖို့ဒုက္ခအခုပြောလာနိုင်လို့ဆိုလို့ရတယ်ဝိပဿနာကြဒါမျိုးတော့ဒုတိယပုဂ္ဂိုလ်ကလည်းသူနည်းသူပဲအဘိဓမ္မာသွားတယ်ဆိုတော့ဓမ္မတွေကဘယ်လိုသိချကြမလဲဒီလိုဆိုရလေးကလေးစစ်ကလေးနဲ့နေတော့ဆိုရင်ဒီလိုမျိုးရရှိဖို့ဒီလိုပုဂ္ဂိုလ်ပြောလို့ပြောကြဆင်းနေကြတယ်လည်းပြောကြဆင်းတော့ဘုမဟိုပုဂ္ဂိုလ်တွေကြတော့ဘာလို့တော့မရကြဘူးဒီမှာပြောတယ်ပုံတော်လေးရဲ့နောက်ပါပဲခင်ဗျားတို့ဒါရီကနောက်ဆက်မဆွဲရင်သိဖို့ဖြစ်ပြီးပါဘုရားကဟောထားတယ်ဒါရီကနောက်ဆက်ပါရဲတာရင်းမကြလားနောက်ဆက်ဘုရားမှမပြောအောင်ပြည့်နေပြီဆိုတော့ဒီလိုဝိရရလားဆိုလို့ရှိရရရဲ့ရက်ကြနော်ဘာမှမပြောရတော့ဘုရားပါတော့သိပြီပဲတဲ့သီလလောက်စာအုပ်ကိုကြည့်ဘူးသီလလောက်ပဲသူကစာသင်မှုတဲ့သီလလောက်အကျိုးဖြစ်ကိုတော့ဝေဖန်တတ်တယ်ကျန်တာတွေမဝေဖန်တတ်ဘူးဆိုလို့ရှိရင်လည်းဒါအဘိုးဆိုတာပဲရှိတယ်ဆိုတော့မလားဘုရားပုဂ္ဂိုလ်ကလည်းသီလနဲ့တွန်းတင်သွားပြီးကြတော့ကိုယ်ကိုမြောက်သူပါဥစ္စာဆိုတဲ့ပုဂ္ဂိုလ်ဟာလေဒါဆန်းပြန်တဲ့ပုဂ္ဂိုလ်ဆန်းပြန်မလားဒါတော့ဘုရားသီလပဲအာကိုရတာပဲကွာဟိုကဒီလိုနဲ့လုပ်သေးတာမလုပ်တော့ဘူးဘုရားအရေးကြီးတာဆိုတော့လာတဲ့အဲ့ဒါဒီရမငယ်တော့ဒါနသီလရံဒါနကိုယ်စာနေကိုယ်နဲ့လုပ်ခဲ့ရတယ်ကွာအခုတော့နာနာပညာဒါနအတွက်ကိုယ်နဲ့စာနေနဲ့ရှင်နေကြမရှိတော့သီလအာကိုနေရတာပဲကွာအပေါက်ရှိနေတော့ပါလေကိုယ်ညာဆုံးရမရက်ရတယ်ရတယ်လားဒါတော့ပြန်ဒီလိုဆိုတာသင်လန်းဆုံးဓမ္မတို့ဒီလိုဟာလေးကိုပဲအဘစိပ္ပစေဘာကိုပဲအာဟုပိသာရကိုယ်ကိုမြောက်သူတော်အောက်ဆိုင်ဆိုတာနဲ့ကျင့်တယ်နေတဲ့ပုဂ္ဂိုလ်ဘာသာပြန်လာတော့အပုသံအပုံတော့ပါဘာကြည့်တယ်တော့မတော့ဟမ်ကျုံးမှာပဲပတ်မှာပဲပြတ်မှာပဲမဆိုင်ဘူးနဲ့ကျုံမှာပဲသိမရဘူးလားကောင်းနေပါတဲ့ဓမ္မတို့သောဘုဒ္ဓကြောင့်တို့မေးတဲ့အခါကျတော့
ဒီလာကဆိုတော့ဗျာဘိုးဘူးသောက်ပြီးတော့ဒီလာကငါတို့ကကျင့်ခံကြိုးခံဒီလာပဲမတ်ဒီလာမှာမဟုတ်ဘူးလေမတ်ဒီလာမှာတခါပြည့်ပြီးနောက်ဘဝစားတယ်ပြည့်သေးရလားဒီလာကတော့ရတ်တာဘောဒီလာကတော့ဒကာဓမ္မတို့အာရုံနဲ့ပြည့်တယ်ဆိုရင်လည်းပြည့်စုံနိုင်တယ်ဟုတ်ဘူးလားအာရုံနဲ့ပြည့်ရင်ပြည့်စုံနိုင်တယ်ဆိုဒီလာဒီကားလို့ဆိုရင်အကြည့်ဒီလာလို့မဟုတ်ဘူးဟုတ်ဒါမျိုးလည်းပြောခဲ့တယ်ဟုတ်လားအကြည့်ဒီလာဖြစ်ပလားမဖြစ်သေးတော့ကျင့်ခံကြိုးခံဒီလာဆိုတော့ဟုတ်ပါဘူးရင်းနေလားအဲ့ဒီလိုရင်းနေတဲ့ခါကြတော့မှဒါဒီကားလို့ဆိုလို့ရှိရင်အာမဖို့လို့ပြောပါလဲဆိုတော့တိုက်တန်တော့ပါဒီလိုနဲ့တော့အဲ့ဒီဆိုတော့အမြင့်နဲ့တက်ပါတယ်အဲ့ဒီကကိုကြောက်တက်တာပဲအဲ့ဒီကနေနှုတ်ကကူးမှာလားဆိုတဲ့ခါကျတော့မကူးပြန်ကူးရမလားကူးပါဘူးဥပဒနာမလဲရဘူးလားနိုင်ညာနော်အဲ့ဒါဒီမပါဘဲနဲ့တော့သူ့သက်ရပါမလားအရသေးတယ်ဘယ်တဲ့ဓမ္မတို့သူ့ကိုခေါ်ရတဲ့ကိုရမေကြီးကအပူဆိုလိုက်ဘောကြပါတော့အပူနဲ့ရဲလို့တဲ့ခါအကျိုးကျေးဇူးခံကြရမလားပြည့်စည်မှာကများကြလားပြည့်စည်မှာကများတော့ခင်ဗျားတို့သင်ကြားကြည့်နေတဲ့အတွက်ဒီလာလောက်ကိုဟောရတဲ့ဆရာနဲ့ဓမ္မတို့ဒီလာလောက်ကိုပိုးစားနေတဲ့စိတ်ကိုလည်းကျင့်တင်ကြောင်ရပြီးမနေလိုက်ပါနဲ့ဒါလောက်ကိုကြောင်ရပြီးပြေရနေလို့ရှိဖို့ဆိုတော့အပွားမျိုးကိုသိရပါဘူးရောလားဒါလည်းဆရာဝန်ကြီးကတော့သိတိုင်းပါလို့ဘုရားကလည်းကြောက်ဒုစရာအပွေးလို့ခေါ်ပါလို့မလဲဆိုတော့ညရည်ကြီးပါဘာလို့မဆိုင်ဘူးဒီလာမှာလည်းနှိမ့်ဆက်ဒီလာဖြစ်လာဖြစ်ပါတော့မဖြစ်ဘူးနော်ဒါပဲအကျိုးရတော့ဗောဒီဘက်မှာနှိမ့်ဆက်ဒီလာဖြစ်တော့ကျိုးရတော့နှိမ့်ဆက်ကျိုးကိုပြီးမှာပဲမဆိုင်တဲ့ကျိုးလေးပဲဘယ်လိုပြေးမလားအမေဒါနဲ့ဓမ္မတွေတော်တော်ရွေးတတ်ပလားဒါပဲသုံးနာမှာတက်ပါတယ်ဓမ္မနော်အလုပ်ပြောမပါပဲဒီမှာဆိုရသုံးနာမှာတက်လိုက်တဲ့ခါကျတော့ဒီကသမထမှာဖြင့်အပ္ပနာကိုစိုက်တယ်ဆိုတဲ့ဇေရဟုတ်ပါတော့ဇေရကောင်းနေပြီဆိုတော့အပ္ပနာကနဲ့ဒီကောင်းနေတယ်အပ္ပနာကနဲ့ခင်ဗျားတို့သမာဓိတွေကတကယ်ကိုအပ္ပနာစိုက်ကြလားအပ္ပနာစိုက်ကြလို့ပြောလိုက်ပါအပ္ပနာဆိုတော့ကောင်းနေပြီဆိုနိုင်တယ်သမာဓိလေးရင်ဟုတ်သမာဓိရဲ့ကြည်ကြည်ုံနဲ့တတ်ဘယ်သူ့ကာကိုတော်တယ်ဘုရားမှာသူ့ကာကဟုတ်လားအမျိုးကာမပြတ်တာသူ့ကာကိုတခါတော့မလောင်တန်းဆက်ရတော့ညတာကိုကိုယ်သိနေတယ်နေနေတဲ့ခန္ဓာကိုယ်ကပေါ့ပြီးဒီကာကဓမ္မတို့ဒီကနန်းတော်သွားတဲ့ကောင်းငါသွားပါတယ်ဗရမောက်ကနေဝင်ပါတယ်ဆိုတော့ကိုကအတော်ကိုကြည့်တာပေါ့အတော်ကိုကြည့်တော့ဇင်ကြီးလားကြည့်ပါအခုနေများအဲဒီရက်ကပဲခင်ဗျားတို့လာဟောရအခုသာကောင်းငါသာလာကြည့်တာဟမ်ဒီကဘာခင်ဗျားတို့မမဟုတ်ပါကြီးနေမှာပဲဟမ်မနေဘူးလည်းနေလားအိုးဒီနေ့ဘုန်းကြီးတွေကဟိုမှာဘုန်းကြီးကမတ်တော်တော်မူတဲ့ဆရာတွေနဲ့ပြောင်းတော့ကိုတို့ကလက်တွေ့မကြောက်ဘူးဟိုမှာလက်တွေ့ငါဘူးလို့လားကိုတို့ကဇောပြောင်းနေတာဟောလက်တွေ့ဒီလိုမလာဘူးလားအဲ့ဒါကြောင့်ဘုရားကတကောပြောနေမှာတာရင်းနေကြလားတကောပြလို့ဆိုရင်မဟုတ်ဘဲနဲ့တကောပြနေတဲ့ဆက်နေတော့အကုန်အယူတွေပေါ့ကုန်ပါဆိုလို့သဘောကျလားဒါမျိုးကိုအယူပေါ့တဲ့လူကတကောပြနေတာဘယ်လိုကတကောပြနေတာဒီဘုရားပါရင်ပါဘုရားဆိုတော့လေးနဲ့ငါကဘာရင်ကာလပါရင်သူမှဘုရားပြရတဲ့ဥစ္စာဟုတ်လားဒုက္ခရသတိရဲ့စောင်းနဲ့မကျင်မနဲ့တော့ဆောက်ရမကျင်မနဲ့တော့အဲ့ဒါသူကလည်းမလို့ဘာနဲ့ဘုရားလေးရှင်တယ်ဆိုတော့တော်ဟောင်းနေပေါ့အဖေဘူးလားအဲ့ဒီဖောင်းနေတဲ့ပုဂ္ဂိုလ်သူတယောက်ဒါရင်ကမှတ်ပါအဲ့ဒါကိုပဲနဲ့ဘာသာဆိုတော့နားတယ်လို့မဟုတ်ဘူးနော်အဖကမလို့ဒီမှာနေတယ်ပုဂ္ဂိုလ်ဘာလို့ညပုဂ္ဂိုလ်ဘာလို့ညဘာလို့ဟောရတာသူစပ်ပြီးမှပုဂ္ဂိုလ်အဖကတော့ဆောင်းအဲ့ဒါဒီဘောပြတ်တဲ့ပုဂ္ဂိုလ်တောင်မှ
a power. Ramadi. Baba no go back. A blue hoga. Yeah, a donkey now. Yeah, blue. Yeah, God. Hey, Ramadi. A bad time jump was. Go. They don't do that, you know. Rather, never learn something. A guy never learn something. We let go on your leg. What day, sir? Come on, they are in your orders. They are you are your job. They are you already in the Gara than you are, mother. Numbers and then you are. Go say, Sarah. Go look at the numbers and then you are the numbers here. I look back and say, I'm then the numbers in an identity relation. Telling us that I don't get it with you see there. See a mother. Mr. Oh, did the young for you to that? So I need to bag a little like that. I'm going to Nazi. All Nazi in the room to go. But see, I'm not alone from Yahoo. We are going to get over. You are like that. You are a you have a logo in Manila. No, we are busy there. And then I do that. Some of that. You are Pave. Mr. Oh, did the young for you to that? So I need to bag a little like that. I'm going to Nazi. All Nazi in the room to go. But see, I'm not alone from Yahoo. We are going to get over. You are like that. You are a logo in Manila from Yahoo. We are going to get over. You are like that. You are a logo in Manila. You are busy and then I do that. Some of that, I make the selection. You can have my room, the picture. So I will say that, make the Roger. And I make a room to be the Gala. We got a book with the regular thing. And I, you got it. Look at me, you got that never. Then you may have from the dinner. Don't know about the matter. I know what I know to do. Bring me down. And I did them my one to do. No, I'm going to do that, so the long a little bit to the road. Good time now. I don't know what I'm going but I know so that it is in a job. The job. Where am I? If you are an answer,
60ရှိတဲ့ပုဂ္ဂိုလ်လားတရားနာပြန်တော့60ကျမှရေးတတ်တယ်ဆိုတော့အစားရရရေးတတ်မှာသူကလူသားမြတ်တွေကဒီချိန်ကျမှရေးတတ်တော့တောင်းတော့အနှစ်ရအောင်မနှဲတော့ဆောင်းမိမိပါတော့မလားဆိုတော့ချိန်နေရမချိန်ရဘူးလားငယ်ကအရွယ်ကောင်းတဲ့တန်ကောင်းတဲ့ညံကောင်းတဲ့ကဒီလိုရေးရမယ်ဆိုလို့ရှိရင်ဗျာတဏှာဟုတ်တာဝယ်မတမ်းဘူးအခုကဒီလိုရွယ်ရကြီးကုန်ပြီဟုတ်လားအနာကိုလည်းမရကြတော့ဘူးဆိုတော့မှရင်းကြီးရထားတယ်တော့နောက်ကြတယ်လို့ဆိုတော့ဟုတ်လားနောက်ကြတယ်လို့ဆိုရဘူးလားဘာနဲ့တူနေတယ်ဆိုတော့ရေဘဝဖြစ်ချင်းသစ္စာလေးပါးပြီးတရားဟောမယ်သိကူလိုက်တရားဟောသိကူတော့ငါတရားနဲ့တဲ့နာဘုဒ္ဓရှင်ရဲ့ကိလေသာညှိနှိုးတွေကအုပ်ဖုံးနေတဲ့ညံပေါ်မှာများနေတယ်ဟောပြမစပါဘူးဆိုတော့သံဃိပြမာတို့လာတောင်းမှတို့ကိုယ်ကိုယ်တိုင်ကလည်းဟောခြင်းနဲ့စိတ်ကြီးမကူပေါင်းပြီးပဲဟောမကွာတဲ့တောင်းထားလိုက်တယ်ဟုတ်လားဘုရားမှလည်းဟုတ်ပါဘူးကိုယ်လည်းဟောခြင်းတော့ပါဘာကြရလားအဲဒီကတောင်းမှလည်းပုဂ္ဂိုလ်လည်းတောင်းမှကိုယ်လည်းပြိမာစိတ်ကရှိပြီးဟောမယ်လို့စိတ်ကူးတော့ဘုရားဟောတာမလို့ဒီတရားကိုပေါ့ဗျာအနှစ်သာရရွေးတဲ့တရားတွေဘုဟောတာမလို့မြတ်တော်ကမဲ့ဆိုတဲ့သစ္စာပဲဆိုတာအဲဒီသစ္စာတွေကဘုဟောတာမလို့ဆိုတော့အာလာရသွားပြီအာလာရဆင်းရဲတဲ့တင်နေလို့ဖက်ဟောမယူရနဲ့ဆိုတာမယူရနဲ့ပြီးတော့အာလာရဓမ္မပြီးသွားသမထလမ်းဆုံးပုဂ္ဂိုလ်ဘာနဲ့ဆက်လက်ပြီးကြလာအာသာသမထအချင်းချင်းသွားတယ်ဒီပုဂ္ဂိုလ်ကဘယ်စိတ်ကမှမကျင့်တတ်ဘူးဘုန်းကြီးကလည်းပဲဒီလိုပဲမြတ်ဘုရားပြတဲ့သစ္စာလေးပဲကြည့်လို့သူ့ကြည့်ရင်ဟောဟောလို့ချင်းဘယ်လိုကိုဒီကိလေသာပါချပါလိမ့်မယ်ဆိုသူ့ဆရာပဲဗျာဘာလို့လို့ရှိရဟောတဲ့ဆရာပဲဟုတ်လားအဲဒီဆရာကိုသွားပြီးတည်းကသူ့သာဟောလို့ရလို့ချင်းကိလေသာကတပိုင်းကိုပရိသန္တနဲ့ဝိသေကမှာပယ်ပြီးတော့ပြင်တော့အနုပြာလေးကျန်တော့ဘောသစ္စာတစ်ချက်ပြည့်ရလို့ရှိရင်အနုပြာတော့ပြည့်မယ်ဘယ်လိုလဲပြတ်တော့မှာပါဒီတော့မတ်တွေလည်းလာပြသူကိုယ်လည်းငါတို့ကြည့်တော့ဟုတ်ဘောသူနဲ့နေဘောခေါ်ပြရှိနေပြီဘယ်လိုဆက်လဲတော့နားအားလည်းနားလားဒါရမတို့ဒါကများတယ်နာကောင်းအောင်သိညံ့ညံ့ဒီတော့ရအောင်လုပ်ပါဟုတ်လားမရောက်တယ်မရောက်တယ်ညာညာသုံးနံပါတ်လေးနံပါတ်နဲ့9နံပါတ်ညမလို့ဘာကြောက်လဲခေါင်းရသေးလို့တော့မရဘူးရပါမလားဒါနဲ့ဘုရားကဘုရားလောင်းပြီးဘုရားကကိုယ်တော်မြတ်ကြည့်ပြီးသူ့ကလေးပါပြီးသူ့ကိုပြန်ဘုရားအချင်းချင်းကျုံတော့ငါလည်းမတတ်နိုင်ဘူးလက်ဆွဲရပြီမဖြစ်လို့လက်ဆွဲတော့လိုက်ပါလားဒီပါပြီဒီကနေ့မေးဖို့တဲ့ဒီကနေ့လည်းမေးဖို့တဲ့လိုက်ပါလားလိုက်တယ်နဲ့သံဃာဥပပတ္တဥပပတ္တကသဘာဝအဖြစ်ပြောမယ်လူသူတွေကသဘာဝအဖြစ်သိသိသိပါဘူးတွေကသဘာဝအဒုက္ခဒုက္ခပြအဲ့ဒါဘုရားကျင့်လို့မရဘူးဒီကရပါမရနိုင်တော့ဘယ်လိုလုပ်တတ်နိုင်တော့မတတ်နိုင်ဘူးအဲ့ဒီပါဝင်သွားပြီးနားရမှာတော့ဘူးဘယ်လိုလုပ်ကြအောင်နားပါလေရလားဟုတ်တယ်ဒါရယူရှိသေးရလားအဲ့ဒီပါဝင်သွားဖြစ်နေဒါရကြီးကဒါဘယ်လိုဆက်ဟောရတယ်လားဆိုတော့ဒီဒုက္ခပေါ်ကလားဟောလို့ဖြစ်ကြလားဒါဘယ်လိုကျုံဒါကငါရနေရမယ်ဒါကလည်းရွတ်ဖို့ဘူးဒါကမှတော့ဘယ်လိုတာတော့အမှန်တရားကြောင်ကောင်းမလားအဲ့ဒါသမားရတဲ့ဒီပတ်လဲတော့သွားပြီးကဘာငါရတယ်ဆိုမဆိုးဘူးလားကဘာငါရတက်ကြည့်ရတယ်ငရဲကကဘာငါရလို့မပါဘူးငရဲကသံတုံးကြီးခံတာလားဘယ်တော့ကဘာငါရရှိပြန်ကြဆိုတာလာသေးတယ်ငရဲကတော့ပါတော့သံတုံးကြီးခံပြမလားအဲ့ဒါဒီစိတ်ကလေးကိုမြန်မြန်ပိုင်းပြီးအောင်ရပြီးအောင်လုပ်ပါဆိုတာဒီစိတ်ကိုအဲ့ဒါကြောင့်လည်းမလားဒီမှာဥလာရလို့ဆိုလို့ရှိရင်ပဲရိုးတာနောက်ကျနေညာမင်းညာမငြင်းရင်မငြင်းရင်လည်းတော့ဒါပဲလို့ဆိုရင်နော်အတူတူပါပဲအဲ့ကျင်းကြရတာဓမ္မတို့ဒါကြောင့်ခုမှရေးတတ်တော့
Bunga ye piso tati nervene de dilu nangata. Siamana. Dilu kangale sin pe yanamaro. Dilu ka nyin lo. Dilu ka nyin ya yen pele lo sin. Dia de etang lo pa ka. Baula. Bawa. Ba na de yanamaro tong na ma ka ba tham pya tre. Dia la ta kya ba. Hola. Ko lo lo ka ba. Aka lo fa so la tong de. Tong ba so la u wa ma ni. Lo se. Hola. Đó làတိုင်းrất tốt nha, abui rất tốt. Aka khai mai sơ đó, gì là tầm này sơ đó chứ, đại là người vào lộc rồi, đại là người lông vào lộc rồi, nên là vô cùng là, hay là, đó đấy, cái đang muốn thì nó khăn, bây giờ là, bây giờ nên cái đó mà đi, những cái này cái đó bây giờ nó, nhân sinh nguyên hay là tạm biệt xe gì cái đó mà ba cái này theo đó với cô cả giờ chỉ muốn là gì thế hay là tôi tâm ra đấy lâu gì cả là anh bạn nào đấy này về anh nhìn thấy mấy bao nhiêu là sẽ bao nhiêu cả hay là anh bạn nào mà đi tông bằng là bố bạn này cái cái bao nhiêu cả là cái chuyện này chỉ là một cái thế là đấy cái chuyện gì cả là bây giờ người ta chỉ bỏ không sao được mai cả bây giờ là tâm ra là mai tất nhiên là uba cái nào cũng có như hoa uba cái nào cũng có cái là mai rồi bên nào mà nó tất cả cái gì nếu nó ở vào cái gì ta thì đi mau cả rồi uba cái nào nhìn lâu là cái là ngài đó chứ tất cả cái là mai đi lại vậy cả, nhưng vì tôi nên những cô lên những bắt đi, đã bắt đi là bắt đi, đi lại đó là bắt đi, đã là chúng mai sao, đã uống cái nào lâu người ta cũng mà cũng nhớ mất cả cái gì, đã bắt đi là cô chính, bây giờ bắt đi là sinh nhân, ấy là cứ đi là bây giờ nhìn nó cũng mà, thế là này thì khu à khu, bây giờ đó. Uri wale amiyane sisi amiyane na bako taabadri sitabadri kulanyi silanyi bigara emni bigara. Era guvene majene biyana siyene gara maru. Lwele ume. Lwele ume. Lwele ula. Baafye. Badri. Badri sura bawale. Nina la bawa nina wale. Tayar badri, Tayar badri, kule, देखो, दूसरे के लिए नहीं मिला हुआ, राजा मत माया तो मत सही को, फूल सही को, दूसरा तीसरा बस लेके हैं, यार मारो, लेना मत करे, अठाईस नहीं चले उन्हें, नहीं चले बोला, तो अकेले रामाजी में तुम डालें बे, Tayar badri ने Tayar badri का ऊपर जीता नहीं, इससे मैंने बकुंगा. Kilo ka padri, kilo ka nyingi jara. Manda ngai do, hola le sea mapuro, sea gauna mapuro. Ini ama hola jara le sea ka nyani me. Dole siya. Kane tende hindi kala niya no, baatan niya. Balaw dole siya me, cuma maya le kaisa siya. Kusin siya le parang parang. Dole sea saya jani. Macam mana? Sea dia sosial. Nó sẽ bị hôi hiện đủ và hậu tư bị nên ông tăng giả đi đấy và rồi vậy ba ba đi sĩ ba đi của thứ sáu này nè tiếp tục là làm tham ba làm wow là cua này ra là sĩ ba đi cả bây giờ tôi hỏi tôi bảo này là sĩ ba đi cả điều này là cái quan này là mà nó sẽ này là tôi ăn ba rồi đó là sự thật này đi đến những cái này là gì nó là chuyện gì Nanda Ramana, era Guru, Mother, Bajet. Ramad, that was retired. That was mentioned for Pandado, and they are worthy to love you. So, I need not only them, but so for so, I need not only the Guru and maybe can I come to the level. He told me,
ဆိုရဘူးလားပြင်းကြပါလားဒီစကားတစ်လုံးဟာကအလုံးသမားအတွက်မှာအလုံးကြီးဘာကြောင့်ဘာမှမလုပ်သေးတဲ့ပုဂ္ဂိုလ်အတွက်ကတော့သူနားလည်းပတ်တာအလုံးသမားအတွက်ကဖြင့်ဒါအဖြစ်တက်ဖို့ဝိဇ္ဇာကသိအဖြစ်ကိုကြားရင်ပါတပါဒီကဘာမှသိမရှိဘူးသိမှန်တော့ကြားဘာပြရလဲငါရမမင်းတို့ကစက်ထိုက်တယ်လို့ကြားတယ်ဘုရားနဲ့ဆိုကြည့်ဘာကြောင့်သူရရတကူကြတာပေါ့ဗျာအဲ့ဒါဘာလို့နဲ့ကျင့်တော့ပြန်သွားတဲ့ပုဂ္ဂိုလ်ကလည်းအဲ့ဒါဒါလည်းကိုယ်အားနဲ့မဲ့ခဲလို့ဆိုပြီးကြားတဲ့ဆိုလို့မဟုတ်လားဒါကြောင့်ဆရာကလည်းဒီတော့ဟောတယ်ဆိုတော့ကျင့်တတ်ကြဆရာကလည်းမဲ့တာမဲ့ပဲမပါဘူးကြရှိတော့လုံးမင်းတို့ကောင်းကောင်းနေပြီးကောင်းကောင်းတာသိဖို့ရှိတော့တယ်ဆိုတော့သူလည်းရှိမတတ်တော့ဘူးဒီတိုင်းရနေမယ်ဆိုလို့ရှိရင်ဒါပြန်မလန်းဆုံးတဲ့ဆရာလေအဘာကံကြံတဲ့ပုဂ္ဂိုလ်အာဘိမှုဖြစ်သွားတာပေါ့ဖြစ်ဘူးလားဖြစ်လားအဘာကံကြံတဲ့ပုဂ္ဂိုလ်တော့ရလို့ကိုမခံနိုင်ကံကြံတဲ့ခိုင်မာတယ်ကပြောလိုက်ကြတယ်နော်ဝါကြီးပြမလားဒါနဲ့ဒီလိုဒီကားလို့ဆိုရင်ပရိစ္ဆာမြောက်ဒီနေ့3 4ဟုတ်လားဝိကုမြောက်ပါလေအလုသမားအတွက်ပါချင်းစဉ်းစားလိုက်တယ်ဒီကခန္ဓာတစ်ခုမဆိုနိုင်ဘူးလားအလုသမားအတွက်ပါလေအလုံးမလုံးသေးတဲ့ပုဂ္ဂိုလ်တဲ့အလုံးလုံးမယ်လို့ဆိုလို့ရှိရင်ဒီရောက်မှာပဲမရောက်ဘူးလားရောက်ကြံသူလည်းစဉ်းစားပြီးသားခုကပတ်ထားတယ်ဒီတစ်အောင်ပါပဲဒီပဂရိနဲ့ချင်းကိုယ်စိတ်ကလေးငြိမ်းအေးနေုံနဲ့အရက်သေးနဲ့ဒီပြမတွေ့တွေ့အောင်ရှားပြီးကြတာဆက်တဲ့အောင်လုပ်ရမယ်။ဒီကိနဲ့ကြောက်ပေါ့။ဒီကမှာဒုက္ခတွေကိုပြောင်းလုပ်ရမယ်။နောက်တော့ဘယ်လိုဒုက္ခချုပ်သွားတဲ့ခါကျဘယ်လိုဆက်ရှားဥစ္စာမတွေ့တော့ဘူး။မတွေ့သေးခင်ကပဂရိနဲ့ကဆိုလို့ရှိရင်ပဂရိကမတွေ့တာ။ရင်းမိလား။ဒီပြမရှိလို့ကပဂရိဆောင်းမောနေလို့လား။ပဂရိနာမောနေဖြစ်တဲ့မတွေ့ပြမလားဘာလို့ဒါဖြင့်ဒီပါတိကိုပြတ်ပြီးဒီကလာပြည့်ပြတ်မတွေ့ကြအောင်ရှားကြလိုက်ပြတ်သွားလိမ့်မယ်လို့အောင်နေပြမလားလူကမပါဖြင့်ဘယ်လိုယူကြည့်တယ်ဆိုတော့ဒီနေ့တရားပေါ်လာကြပေါ်လာနော်ဒါပြီးဒါဖြင့်ဒီနေရာမှာဆရာလည်းဒီဆရာကိုအနှစ်သေးတဲ့ဆရာမဟုတ်တော့ကြောင့်ဒီဆရာလည်းစဉ်းစားရကိုယ်ကိုယ်တိုင်ဘုံမြတ်မှုကိုလည်းဒီနေရာမှာဒါပုဂ္ဂိုလ်များဟုတ်လားသူတော်ဘာမှမရဘူးဆိုတော့ဒီနေရာကလာပြီမလာဘူးလားဒီမှာဆရာပုဂ္ဂိုလ်ကြောက်ကြံတယ်ဆရာကလည်းဘလောက်နဲ့ပဲနောက်ဆက်ပုံစွလို့သုံးခဲ့ကြတယ်ရင်လည်းပူကြည့်နေဘာရမလို့ကျင်းတ်လားဒါနဲ့ဒီနေရာမှာအတော်ကြီးမကြည့်ဘူးလားရွေးချယ်မှုအဲ့ဒါကတရားမနာရဘူးလို့မဆိုဘူးတရားဆိုရင်တော့ကိုယ်ရှင်ရှင်နေတဲ့ဘာမှပြောမလားရှင်ရှင်ရဲ့ဒီထဲ3 4 5ခုကြောင့်ရှင်ရမှာအဲ့ဒီရှင်ရှင်နေတဲ့ကတော့အဲဒီဆရာကဒီဆရာဟောနေကဘယ်လေးရှိတယ်ပြည့်လေးရှိတယ်နှစ်လေးရှိတယ်သုံးလေးရှိတယ်ဆရာကရှင်တိုင်းမှာဘာရင်းကြည့်လားဒါကလည်းလာဆုံးပါဘောဗျာဒီမဆင်းရရင်လေဟုတ်လားဘုရားကြီးဝိဇ္ဇနာကာလပရံဟောဆိုလိုက်သူတို့ကဘာနဲ့ကြံတယ်သူတို့ဆောက်ဖို့ကထားပြီဒါကြည့်နေတယ်သူတို့ဆောက်တာတော့ကြတာနဲ့ဆိုရင်လည်းလဲကြရတော့မလဲတော့ဒါကဓမ္မအစဉ်နဲ့ရှိဆရာကိုယ်ပဲဆင်ဆရာကိုယ်လည်းဆင်နေဒီနေ့ပါပဲဓမ္မကြီးခရီးပိုက်ရမှုကိုဆင်ရမှာပဲဆိုတော့တော်တော်ရေးကြည့်တဲ့တရားနှစ်ပုဒ်ပါလားမတော်တော်ဘူးဆိုတော့ကလားဒါကြောင့်ရေးကြည့်လို့ဖတ်ကြရတယ်အဲ့ဒါပဲဓမ္မတို့ဝိပဿနာလုပ်တဲ့နေရာမှာလဲသိစက်တဲ့တရားသိလားခန္ဓာကိုယ်ရံစင်းလေးနဲ့ပြောလာတာဟာနဲ့ဆိုလို့ဆင်းလိုက်ကြတယ်ဒါကဟုတ်တယ်ဟုတ်တယ်အဲ့ဒါဒီဘာလို့ဘူးကဝိပဿနာဉာဏ်နဲ့ပြီးကြဒါကမပြည့်ရဉာဏ်နဲ့ကဒါရီအာမကိုနဲ့ကဒါရီပြည့်ပြည့်ကမပြည့်ပြည့်နဲ့မရမင်းပါနဲ့မင်းမိတ်ဆောင်က
နေတောက်မလာတော့ဘူးဒီသွားတော့ဟုတ်လားဒီလိုဆိုမပူလိုက်လို့ရှိရင်ဖြင့်သူ့ဟာသူတဏှာဝင်လာပြီးအလုတ်ကိုရက်ဒါမဲ့ပဲဆိုပြီးကလည်းပါရပြီးကလည်းသူ့တဲ့ကိုရှာမတွေ့တော့ဘူးသူရဲ့အဲ့ဒီကြောင့်သက်သက်ဆံတော့ဒါဖြင့်ဘာဝနာဟုတ်သေးတဲ့ခိုင်တဲ့ဒီကမှုကိုရှိလားမရှိသေးဘူးဆိုတော့ကျင်တတ်ဗလားဒါနဲ့လည်းခဲတော့ဝိပဿနာအလုပ်ကိုလည်းလုံးသူ့ကိုမလုပ်ဆင်းနဲ့လည်းမတ်သက်ဟုတ်လားသူ့ကိုရင်းနှီးတဲ့ကမရောက်ဘဲနဲ့လည်းရံကုန်ရောက်နေတယ်လို့ဆိုလို့မရဘူးဘာကြောင့်ဒီကနေဒီရံကုန်သွားခြင်းတဲ့ပုဂ္ဂိုလ်ကြီးတဲ့မှမရောက်သေးတဲ့နဲ့တောင်းမှမရောက်သေးတဲ့နဲ့ရံကုန်ရောက်ခြင်းတော့အဲ့ဒါဒါမှလည်းဒီသက်ရှိရရှိရသူရှိရသူပြဥပဒနာညာဒီကားလို့ရှင်ဓမ္မတို့အမြင့်ကြီးတာမဟုတ်တာသူမကောင်းဘူးတဲ့သဘောကျလားအမြင့်တယ်ပုဂ္ဂိုလ်သူမကောင်းရင်မပြီးဘူးဆိုတာသဘောကျလားဒါမျိုးဒါဖြင့်သူမပါရင်မပြီးတဲ့အတွက်သူ့လို့ကိုဖြင့်ဉာဏ်ရှင်တိုင်းလုပ်ပါလို့ပြောဘုန်းကြီးကတက်သွင်းလိုက်တက်သွင်းလိုက်တော့ခင်ဗျားတို့ကျိုးစားလို့ဝိညာဉ်ကရှိလို့ရှိသေးဟုတ်လားဒီလိုရှိသေးဒီလိုရှိသေးတဲ့အခါကျလို့ရှိရင်ဒီလိုစိတ်လောင်ရှိလိုက်ရောဒီလိုရှိရင်ရှိဒီလိုရှားလို့တဲ့အခါကျလို့ရှိရင်ဘုန်းကြီးကသတိပေးလိုက်တယ်ဝန်းနဲ့လက်ရှိလိုက်အဲ့ဒါဒီဘောမှာပေါ်လာတဲ့သဘောလေးတွေရှိသေးတယ်ဘောမရှိရင်ဉာဏ်ရှိရသူ့ရှိတဲ့ဉာဏ်လိုက်ပါတနည်းပြန်ကြည့်ပြောတယ်မရှိလို့ရှိရင်ဘယ်တော့အဲ့ဒါဒီဘောမှာလိုက်ပါဒီဘောမှာအများကြီးရှိမရှိလို့ကိုယ်မရှိရင်ဒီရှိရဒီမရှိရင်ပြမအာရုံနားပါမှာတခုရှိရမရှိလို့လားအဲ့ဒါလိုက်ကြရတယ်ခင်ဗျားတို့ဒီဘယ်နှခါမှတော့မေးဘယ်နှပြောနော်ပြမနာခန္ဓာအပြင်းကအပြင်းကခန္ဓာဆိုတော့ပြမမရှိရင်ပြန်လာတယ်ဟုတ်လားအပြင်းမရှိရင်အဲ့ဒါအပြင်းတရားရှိတယ်လို့လည်းပြောမိနေဘူးအပြင်းပေါ်နေပြမမရှိဘူးပြမပေါ်နေရဝေဒနာဟူပြီးစိတ်ဟူပြီးဒီတိုင်းပါအမှတ်ဟုတ်ဘူးလားဘာဝနာဓမ္မတို့ဘုရားကနာကိုရှိတတ်သလားဥပဒနာရှိတတ်ပြီဥပဒနာရှိတတ်တော့ကျတော့ချင်းအပြည့်စုံတွေကချင်းအတော့ကိုစိတ်လာပြီကျရတာလည်းအမှန်တန်ကောင်းညာနဲ့ဖြစ်တဲ့ကိုကိုက်တော့တာပဲဆိုပြီးကြတာငါတို့ညာနဲ့ဖြစ်တဲ့နဲ့တိုက်တာနဲ့ပဲအရှင်ကြီးကြီးကလည်းဒါပဲတော်ကိုခီးပေါက်ပြီးပြေနေပြောဖို့ဘာမလုပ်နဲ့တပည့်ကြပြေနေပြောဖို့မလုပ်နဲ့ပုဒ်တန်တွေကတော့ဟောလို့နဲ့မိစ္ဆာသလုံးဒီလုံးကသင်ခဲ့တာနဲ့နောက်ပြီးတော့မဆန်းတော့ဘူးအခါကြီးနဲ့လည်းမမဘူးရဒီလိုဆောင်ရတာဒီကတော့အပေရီလာထိုးထားတယ်တပည့်ကြလားတချို့ပဲလို့ပြောတော့ပတ်ကြားလို့ထားတယ်သရပဒနာညတော့မှာညမယ်ဘူးလားအဲ့ဒါကြောင့်ဓမ္မတို့ဘုပုဂ္ဂိုလ်တွေဆက်တဲ့ကိုယ်ဆက်မလားလို့မေးတယ်။ဒါကြတော့ဘုပုဂ္ဂိုလ်တွေဘယ်မှမပြောကြတော့ဆက်ပြီးဒီပါကမိဘမှာသွားတယ်ရှိပါသေးတယ်။ဒါလည်းသူတို့ဆက်မှာလားမဆက်ဘူးလားဘုရားနိုင်လား။ဘုရားနိုင်တော့မရောက်တယ်လို့သိချင်လို့ပြောမလားဘယ်လိုလုပ်တာမရောက်တယ်လို့သိချင်လို့တော့ပါလို့ဆိုတော့အဲ့ဒါမှမသိဘူးတော့ပါသဘောကျလားဘယ်လိုလဲလို့ကြားတယ်ဓမ္မတို့အနှစ်ကိုပိုက်ကြီးမှာသဘောကျလားပါပိုက်ကြီးမှာအနှစ်မကောင်းနေတဲ့ကာရပါလည်းမကျန်တယ်ကြီးသိရဝယ်ကြီးဆုံးနေပြီသဘောကျလားကျန်တယ်ပါလားကျန်တယ်ကျိုးမဲ့ပဲမရဲမှာသုံးမတဲ့မယ်ဆိုတာတွေကဓမ္မတွေသိချာမှတ်ပြီကျိုးတယ်ပဲတယ်သုံးမတဲ့တယ်အကုန်ဖြစ်လို့လားအဲ့ဒါဓမ္မတို့ကျွတ်တို့ဘုရားကပရိနိဗ္ဗာန်အစမီလူတယောက်ရှိမှရှင်ဘယ်ပုဂ္ဂိုလ်ရှိလိုက်ရှိနေချမ်းကြီးရှိတဲ့ပုဂ္ဂိုလ်တွေသူတို့ရမှတော့သူတို့ရဲ့လူကြီးပဲကောင်းတဲ့မျိုးဆိုးတွေကအဲ့ဒါတွေကိုခုကျွတ်တို့ပဲရှင်နေဆိုင်နေပုဂ္ဂိုလ်ပြန်ရှိဟုတ်လားကြာရတဲ့သူရှိဟုတ်လားရောဂါနဲ့ဆက်ပြီးရှင်လည်းမဟုတ်ငွေလည်းမဟုတ်ဒီလိုရမလို့လား
နောက်တော့ကဒီလိုတိုင်းရတာတွေနားရတာကသူတို့ကောင်ပြူရတဲ့ဆိုတော့ကတန်းကုန်ဘယ်လိုလဲအမှန်ပြင်းမလို့ရဘူးတာဒါကကျတော့အခုပြင်းမလို့ရဘူးစိတ်ကမနိုင်ကြနေရဆက်လိုက်တဲ့ဖြစ်မှမပြောပါနဲ့အတော်ဆုံးနေဘူးလားဘာလို့ပါလဲဓမ္မတို့အဲ့ဒါတွေမထိုင်ရတာအခုစတာဘူးဘာကြည့်ပါတော့ခံရတာဒါဖြင့်ခံရတာတွေရတဲ့ပုဂ္ဂိုလ်တွေကြတယ်ကြာမြတ်တွေ့သေးရတယ်ဒါဖြင့်ကျတော့ဒီမခံရတဲ့လို့ချင်းဘုရားရှင်ကလည်းဟောတဲ့အတိုင်းဒီမုန်းကိုမိုးလျာဘူးတောင်းဝင်ကြမြေကျိုးလို့ဖြစ်ပြီးဆိုတော့ဘာလို့လဲအဲ့ဒါကိုဘုရားရှင်ကြီးပြန်ပြီးတော့ဘုရားဘာမှပြနေပါလို့ဘာမှဘူးပေါ်တယ်မခံနဲ့ကြိုးကြတာကပတ်ပြောမလားဘုရားဘာမှပြနေတယ်ကြိုးနေလားဒါရီနဲ့နေကြတယ်ဒါရီမခံနဲ့ပြည့်စည်ကြတယ်အခုဘုံဘုံနဲ့အစေရဘူးလားဒီကလည်းကအခုဆောင်းနဲ့ဖြူပြီးတော့နောက်ဖြူပေါ်မှလည်းမရှိဘူးဟုတ်လားနောက်ဖြူပေါ်တော့ဒီများတော့တက်နေပြီးကိုရိုးကျိုးပြီးကိုဝဲရှိမှာလေအဲ့ဒါမြန်မာလေးကလောက်ပါအတက်ကျတော့ဘူးလားပုဂ္ဂိုလ်ဝေဒနာလို့ဆိုရင်နှစ်ပါးတော့ပြမြန်မာလောက်ပါလောက်တဲ့ခါကျတော့ဆိုရင်နှစ်ပါးမြင်တဲ့ခါကျတော့ခင်ဗျားတို့သိတော့ပါလေနှစ်ပါးမြင်တဲ့ခါကျတော့သိတယ်လေဘယ်လိုလဲတော့မမေးတဲ့အခါနှစ်ပါးဆိုတာဟာနိဗ္ဗာန်နှစ်ပါးနိဗ္ဗာန်ဆိုတော့ဘာလဲနိဗ္ဗာန်ဆိုတာနိဗ္ဗာန်နိဗ္ဗာန်ကိုမမြင်သေးဘူးကိလေသာဘယ်တော့မှမသိဘူးနိဗ္ဗာန်မမြင်သေးဘူးဘယ်တော့မှကိလေသာမသိသေးဘူးစိတ်တို့အမျိုးမျိုးဆက်တယ်တကြိုးရပြောင်းနဲ့မဖြစ်ပြီးပါပဲတကြိုးလေးတွေပြောင်းတကြိုးလေးကနေဒီတိရစ္ဆာန်ပြစ်ကြပြီးကြပြောင်းအဲ့ဒါနိဗ္ဗာန်မမြင်သေးတဲ့ပုဂ္ဂိုလ်မှာကိလေသာကအကုန်သူကမလုံးချနိုင်လို့နိုင်နိဗ္ဗာန်မမြင်သေးတဲ့ပုဂ္ဂိုလ်ပြောမလားနိဗ္ဗာန်မမြင်သေးတဲ့ပုဂ္ဂိုလ်ကိလေသာကဘာလို့မလုံးချနိုင်ကြလို့ပဲယုံကြည်ကြလားမလုံးချနိုင်တယ်ဆိုတော့ဒီကျန်ကသူလည်းကျန်တယ်လို့မှုလို့ပေါ့ဗျာရတယ်လို့ပေါ့ဒီမှာလည်းကိလေသာဆင်းရဲတဲ့နိဗ္ဗာန်မမြင်သေးတဲ့ပုဂ္ဂိုလ်ကမနုကပြမာကြီးဟုတ်လားမနုဝတ်ရှိအဲ့လိုရှိမှာအပြမနာဘူးလားမှန်ပါဘူးတပည့်ကြလားပြောကြလားဒါဝင်နေဒီတိုင်းတောက်ကြ